ဟိုဘက်ကန်မိမိမေဖုန်ကောင်ခင် chapter 2 အရာအလုံးကလင်းလက်ဖြူဖွေးနေသည်မြည်သည့်အယောင်မှမရှိမြို့ကုန်းများနေရာအနှံ့ပြန့်လွင့်နေပြီးအိတ်စိတ်မှုကိုခံစားရသည်သူရပြည့်စုံတတိကြီးစွာဖြင့်ရှေ့ကိုတိုးသွားသည်လင်းပြီးဖြူလွန်းသည်ကိုယ့်လက်ကိုကြည့်လိုက်သည်လက်မှအသားရည်မှလည်းဖြူဖြော့လွန်းနေပြီးလက်သေးများထံတွင်လည်းတွေးရောက်မရှိတော့ကျမ်းပြင်ရတလေးကြောက်ဖြူတွေလိုအိတ်ဆက်နေသည်ရှေ့ကိုဖြည်းဖြည်းချင်းလျှောက်သွားသည်နားထဲတွင်ရေတံတက်တက်ကြားရသည်ရေမောနေသည့်မိမဲပြိုနှစ်ယောက်ကဘေးမှဖြတ်သွားသည်သူတို့နှစ်ယောက်ကဖြူဆွတ်ဆွတ်ခေါင်းဝင်ဝတ်ထားပြီးတယောက်ကိုတယောက်ရေမောစကားပြောနေကရှေ့ကိုအလျင်မြန်သွားသည်သူရပြည့်စုံမျက်လုံးနှလုံးကိုပုတ်လိုက်ပြီးအသေးချကြည့်သည်သူတို့နှစ်ယောက်မှာလမ်းလျှောက်နေတာမဟုတ်ဘဲစကိတ်စီးနေတဲ့ကဲ့သို့အလျင်မြန်၍လျားနေသည်နောက်ပြီးလွင်ဝဲနေသည်ထင်ရသည့်မြို့ကိုများမှာတေသူများ၏ဝိညာဉ်အပိုင်းစာများသာဖြစ်သည်သူလန့်သွားပြီးထိုမိန်းကလေးနှစ်ယောက်နောက်ကိုပြေးလိုက်သွားသည်ဟဲ့အကောင်လေးညီမကိုပလီးသွားတာအခုကျတော့ညီမတဲ့ရုပ်ဆိုးရဲ့ကောင်မနဲ့ကြိုက်သွားရောဟာတန်ရပုံညီမရေဟုတ်ပါအမရဲ့ညီမတို့တော့ဘလို့ထားသေးရလေညီမကတခေါက်တည်းရှိရမှာမဟုတ်တာပြီးတော့သူမရှိလဲကွင်းတဆန်းနေတယ်ခင်ဟာဒါပေါ့တယောက်တည်းတောက်ပလို့ရတယ်သူရပြည့်စုံနောက်မှပြေးလိုက်နေတွေးလိုက်မိသည်မိမတွေများတရားတော်ထက်မြက်တဲ့မိမလုံနေသေးတယ်ဒီနေရာမှာအခြားယောက်ျားလေးတယောက်သာရှိရင်ကော်ဖီခွက်ကြီးကင်ပြီးဝိမန်ဟာလို့အော်ရဲလိုက်မိတွေးရင်နောက်မှဆက်လိုက်သည်အမဟိုနောက်ကကောင်လေးကဘာလို့နောက်ကလိုက်ညာလဲမသိဘူးမသိတယ်လို့ဒါနေယောက်ျားကြီးဆိုတာအဲ့လိုပဲဒါနဲ့ဒီအဖြူအောင်ကောင်ကိုတိတ်မကြိုက်ဘူးဝင်းညင်းဆိုတာနဲ့အဖြူအောင်မဲဝေးရလားမသိဘူးဟုတ်မယ်တေးပြီးသားနဲ့ဝေးပြီးသားဖြစ်နေတာအမကအပြာလွန်းလေးပို့ချိုက်တဲ့ဟာကိုတရားမနှစ်ယောက်ကပြောပြီးပုံမြန်တဲ့အချိန်နဲ့ရွေးလျာနေကြသည်သူရပြေဆုံးပါဇက်အဟောင်းသားဖြစ်သွားသည်မမကြီးကိုဖက်ရှင်ရှိုးသွားမှာမဟုတ်ဘူးနော်သူရပြေဆုံးနောက်မှလိုက်၏ရုတ်တရက်တရားမနှစ်ယောက်ကမြင်ကွင်းမှပျောက်ကွယ်သွားသည်ခြေလမ်းကိုရက်လိုက်ပေမဲ့ရင်ထဲအေးသွားသည်လေတွေကမျက်နှာကိုတိုးဝှေ့နေပြီးအမြင့်ကြီးမှပြုတ်ကျနေသည်လေရဲ့ချိန်ကြောင့်မျက်စိကိုမနှဲဖွင့်ရ၏အောက်တွင်တောအုပ်တစ်ခုကိုမြင်ရသည်ရခင်းရနဲ့မတူတော့ပဲယခုမြင်ခွင့်ရတော့နတ်မှောင်နေတစ်ပေရိပ်များကိုမဲမြင်ရသည်သူရပြည့်စုံကြောက်ရွံ့စွာတုန်လှုပ်နေမိသည်တရွက်တေကိုင်းများနှင့်ရိုက်မိပြီးမြေပြင်ပေါ်ပြုတ်ကျသွားသည်နာကျင်စွာညှိတွားလိုက်ပြီးမြေပြင်ပေါ်ဆန့်ကြီးပက်လက်လှန်နေလိုက်သည်တကူလုံးအယိုးများကျိုးကျသွားပြီးထင်ရသည်နာကျင်မှုကပြင်းထန်ပြီးလက်ချောင်းလေးများမလှုပ်နိုင်တော့ရုတ်တရက်တကူလုံးတုန်ခါသွားသည်နားထဲမြင့်ခွတဲ့များကြားရသည်မန်ဖီတံများပြေးလွှားနေသည့်အတံများကိုလည်းကြားရသည်အာယူကမျက်လုံးဖွင့်ပြီးကြည့်လိုက်တော့တစီအုပ်ကြီးကပြေးလွှားနေသည်သူတို့နောက်ကိုဂိမ်းထဲကနတ်ဆိုးလိုအကောင်ကမျက်နှာကြီးစီးပြီးကြာပိုးနဲ့လိုက်ရိုက်နေသည်ခွေးနဲ့ကြီးဆဲကောင်ကလည်းတစီရီကိုလိုက်ကိုက်နေသည်လေတူးကဆွတ်ထိုင်းနေသည်တစီရီကအဝိစားတွေစုပ်ပြဲနေပြီးသွေးအလိမ့်လိမ့်နဲ့ပြေးလွှားနေသည်ကျွဲရွယ်စားရှိသည့်ခွေးနဲ့ကြီးတွေကမပြေးနိုင်တော့သည့်တစီရီကိုတစစီကိုက်ဖဲနေသည်တစီအုပ်ကြီးကသူရပြေစုံရှိရာပြေးလာသည်တချို့တစီတွေကခြေကောင်းလက်ကောင်းမရှိစုပ်ပြတ်တက်နေသည့်ခန္ဓာကိုယ်ကြီးနှင့်အသက်လူပြေးနေကြသည်မြင်လိုက်ရသည့်မြင်ကွင်းကြောင့်လဲကျနေရာမှအလျင်မြန်ထပြီးပြေးတော့သည်ခွေးဥတံများကြောက်မဖွယ်ရာတဆေးအုပ်ကြီးကပြေးလွှားနေရင်သူရပြေစုံမိလာသည်ကြောက်လွန်း၍ဒူးရီတုံလာ၏ပြေးသည့်အရှင်ကလည်းနှေးလာသည်အမေတဆေးအုပ်ကြီးနှင့်သူရပြေစုံရောနှောသွားပြီးတဆေးရီနှင့်အတူပြေးလွှားနေရသည်နောက်မှမြင်းစည်းနဲ့ဆိုကကြာဖို့ကိုတစ်ခါဝှေ့ရမ်းလိုက်တိုင်းတဆေးဆယ်ရောက်ခန့်လင်းထွက်သွားသည်လင်းထွက်သွားသည့်တဆေးတွေကလည်းခွေးနဲ့ကြီးတွေရဲ့တစစီကိုက်ဖဲကြီးခံရသည်လေထုတွေတွင်သွေးနဲ့ချွေးနဲ့ရောထွေးနေသည်သူရပြေစုံအန်ကျိတ်ကပြေးသည်ပြေးရင်းပင်တဆေးတွေကတွန်းတိုက်သွားသေးသည်ခြေခေါက်လဲကျသွားသည်ကြာဖို့တန်တစ်ချက်ကြားရသည်ကြောပြင်မှပူကနေခံစားလိုက်ရပြီးလေထဲလွင်သွားသည်fuck သူရပြေစုံတစ်ပေတစ်ပင်နဲ့ရိုက်မိပြီး
မြေပြင်ပေါ်ကျသွားသည်သွေးတစ်ပွက်ခန့်အန်ထုတ်လိုက်၏ကြောပြင်မှနာကျင်မှုကဆူးရှာပြင်းထန်နေပြီးခွေးနဲ့ကြီးတစ်ကောင်ပြေးလာနေသည်ကိုလည်းတွေ့ရသည်အန်ကျိတ်လိုက်ပြီးတစ်ပေကိုမိကထိုင်လိုက်သည်ခွေးနဲ့ကြီးကသူရပြေဆုံးရှိတွင်ရက်ကမန်ဖီလိုက်သည်နှစ်ဖူးမှချွေးရည်တွေစိမ့်ထွက်လာ၏မြေပြင်ပေါ်လက်ထောက်၍လက်သီးဆုပ်လိုက်တော့မြေကြီးပုံများလက်သေးကြားရဲတိုးဝင်သွားသည်မြေပြင်ကဆူထိုင်းနေသည်ခွေးနဲ့ကြီးကသူရပြေဆုံးတေချာကြည့်ပြီးနှစ်ဖူးကိုတရှုပ်ရှုပ်အနက်ခံသည်ခွေးနဲ့ကြီးထံမှအသက်ရှူမွေးရနှစ်ဖူးကိုရိုက်ခဲနေသည်ရင်တွေဘုံတိုင်းစရာခုန်ပေါက်နေသည်ကြောက်ရွံ့မှုကနှလုံးသားကိုဖမ်းဆုပ်ထားပြီးဘုံနောက်ကဗလာတက်တက်အသက်အောင်ထားမိပြီးအောက်နှက်ခံကိုကိုက်ထားသည်ခွေးနဲ့ကြီးကလဲပင်ဝမ်းပိုင်းနှင့်တကိုယ်လုံးကိုအချင်းရင်တော်ကြတရှုံရှုံအနက်ခံပြီးမှအဝေးကိုလှည့်ကြည့်ပြီးထွက်သွားတော့သည်သူရပြည်စုံနေဘူးတစ်ချက်မှုတ်ထုတ်ကတုံတုံရင်ရင်နဲ့ထားပြီးထိုနေရာမှပြေးတော့သည်ကြောပြင်မှာသွေးတွေကဒလဟောစီးကြနေပြီးနာကျင်မှုကအသက်ခိုင်အောင်ပဲတောထဲမှာပြစ်ထွက်သွားတော့မြစ်တစင်ကိုတွေ့သည်လေတစင်းလက်ရှိပြီးလေးရဲ့ကျိုးကိုကင်ပြီးတော်တက်ကိုကင်ထားကကန်းတွေရက်နေသည့်အဖိုးကိုတယောက်ကိုတွေ့သည်အဖိုးကအနက်ရောင်ဝှေ့ုံကြီးချုံထားပြီးရောင်တုံးနှင့်ဝမ်းသာသွားကအာတင်ပြီးဆက်ပြေးသည်လေပေါ်သို့ဝိညာဉ်များတက်နေကြသည်သူပြေးသွားပြီးလေပေါ်တက်ရန်ပြေးလိုက်သည်အဖိုးကလော်တက်ကိုကင်ကတားလာသည် ကျွန်တော်လေးပေါ်တက်ပြရသေးကျွန်တော်ဒီမှာမနေရဲလို့ပါ အဖိုးလက်မကိုအောက်ကိုတကြီးကင်ကမျက်ရည်တွေစီးကြလာသည်သူရပြေဆုံးရင်ထဲမှဝမ်းနည်းမှုတွေကြောင့်တန်ရင်အင်ကိုနေမိသည်အဖိုးကဖြူဖွေးနေသည့်သူ့မုတ်စိတ်ကိုအသာပုတ်တက်လိုက်ပြီးလက်ဖြန့်လာ၏အဖိုး၏လက်မှာအရင်တို့နေပြီးအကြောပြိုင်ပြိုင်ထိုင်နေသည်အဖိုးရဲ့လက်ဖွားမှာလည်းဖြူဆုံနေသည်အဖိုးကဝိညာဉ်များကိုပြီးအေးခဲသွားစေနိုင်သည့်အတန်နှင့်ပြောလာသည်တကူလုံးစက်သိမ်းဖြန့်ဖြန့်ထားသွားသည်အဖိုးအတန်မှာအထီးကျန်ဝိညာဉ်တစ်ကောင်ရဲ့အတန်လိုခြောက်ခြားဝယ်ကောင်းသည်မျက်ရည်ကိုအလျင်မြန်တုပ်လိုက်ပြီးဘောင်းမီအိတ်ကဲထဲဆန်းကြည့်တော့လေဘာမှမရှိမျက်နှာပူနွေးလာပြီးဇောချွေးပြန်လာ၏တွေ့ပေးလိုက်ပါမယ်လေပေါ်မှမင်းကလေးအတန်ထွက်လာသည်သူရပြေစုံဝမ်းသာအားရလေပေါ်နှမ်းကြည့်လိုက်သည်လေပေါ်မှအတန်ရှင်ကအပေါ်မှာတွေ့ခဲ့သည့်မင်းကလေးထိုမင်းကလေးကသူ့အိတ်ထဲမှာငွေအနှဲငယ်ကိုထုတ်ပြီးဟိုးကိုပေးလိုက်သည်ဟိုးကကောင်းညစ်ပြီးသူရပြေစုံဖယ်ပေးသည်သူရပြေစုံလေပေါ်ထိုင်လိုက်သည်အဖိုးကလေပေါ်တက်ပြီးလော်တက်ကိုကင်ကဖြည်းဖြည်းချင်းလှော်သည်ညည်ရအေးစိတ်မောင်းမိုင်းနေမြင့်ပြင်ပေါ်ဖြတ်တိုက်သည့်လင်းညင်းကြောင့်တကိုယ်လုံးချမ်းစိတ်သွားသည်သူရပြေစုံလေပေါ်ပါသူများကိုကြည့်လိုက်သည်အားလုံးရဲ့မျက်ဝန်းတွေကအသက်မဲ့နေပြီးလေဦးကိုသာဆူဆိုင်ကြည့်နေလေလော်ခတ်နေသည့်အတန်နှင့်ငိမ်ညောင်းသည့်မျက်ရည်စီတံမှအပါမြည်သည့်အတန်မှမကြားရကတို့ကရှင်းပေးသည့်အမကိုကြည့်ကပြုံးပြလိုက်သည်ထိုအမအေးဆက်ဆက်သာကြည့်ပြီးရှေ့ကိုလှည့်သွားသည်သူရပြေစုံလှေပေါ်မှနေ၍ခုနပြေးလွှားခဲ့ရသည့်တောအုပ်ကိုလှမ်းကြည့်လိုက်သည်တောအုပ်ကိုဝဝဝဝသာမြင်ရပြီးဘာတန်ဦးမှမကြားရစိတ်အေးသွားရင်ဖြင့်လေဘူးတစ်ချက်မှုထုတ်လိုက်သည်အောင်လေးမင်းကျော်တွေးထွက်နေအဖိုးအတန်6ကဲ့အေးစင်နေသည်ကျောကိုဆန့်ကြည့်လိုက်သည် ခဏရိုက်ခံထားလို့ သူရပြေစုံတမန်ကရှန်ကပြောလိုက်သည်အဖိုးမျက်နှာအေးဆက်သွားပြီးရုတ်တရက်ဆိုသလိုလေကလူးလာ၏သူလန့်သွားကလေပေါင်ကိုင်းလိုက်ပြီးလေကရမ်းခါနေစေကိုပကံကိုလေမတွားရအောင်အဖိုးကိုနားမလည်နိုင်စွာကြည့်လိုက်သည်မျက်ရည်ကဘောင်းမီခတ်လာပြီးလေတဲ့မျက်ရည်တွေဝင်လာ၏လေကနွားရိုင်းတကောင်လိုဝုန်းတိုင်းကျဲလာသည်အေးဆက်သည့်လက်တစုံကသူ့ရဲ့ဘက်ကိုလှမ်းတွန်းလိုက်ပြီးအေးဆက်သည့်မျက်ရည်တွေပြုတ်ကျသွားသည်ရေတွေကအင်းလို့သည်တကူလုံးကိုအပ်တွေနဲ့ထိုးနေသလိုနာကျင်ရသည်လက်ဖွားပြင်းနှင့်ခြေဖွားပြင်းကရရန်လာသည်အေးဆက်မှုကပြည့်ထန်သည်အသက်ရှူလို့မရရေရောက်ကိုတဖြည်းဖြည်းနင်းမြုပ်နေသည်ဝန်ကျမှုကြောင့်ရုံးကန်ကူးခတ်ပြီးရေပြင်ပေါ်ကူးခတ်သည်ဟိုးသူရပြေစုံရေပြင်ပေါ်တက်ကအသက်ရှူလိုက်သည်ရေထဲရက်ကန်ကူးကလေကိုလှမ်းကြည့်လိုက်သည်လေကမြင်ကွင်းမှတဖြည်းဖြည်းပြောက်ွယ်နေသည်အဖိုးကသူ့ကိုဗလာတက်တက်မြုံဝန်းများဖြင့်စိုက်ကြည့်နေသည်ပါဇက်ထဲဝင်လာသည်များရေတွေကိုငိုချသည်
ကန်းကိုရအောင်ကူးသည်မြစ်ရည်ကရေခဲရည်အလားအေးစိတ်နေသည်အသက်ကိုလူရှူပြီးကန်းကိုကူးလာသည်ခြေထောက်နှင့်အောက်ကိုဆန်းကြည့်သည့်အခါမြစ်ကြမ်းပြူကိုမနှင်းမိသည်မောလာပြီဘိုက်ကလည်းစားလာ၏ကြောပြင်မှလာခြင်းမှုကလည်းမသေးရှေ့ကိုတိုးကကူးသည်မြစ်ကြမ်းပြေပေါ်ခြေထောက်ထောက်မိသည်နှင့်ပြေးပြီးကန့်မော်တတ်သည်အသက်ရှူရမဝရင်ဘက်ကနေချီမြင့်ချီနှင့်ပြင်းပြင်းထန်ထန်အသက်ရှူနေရသည်မြစ်ကမ်းပေါ်လှည့်ချလိုက်သည်ပဝင်းချင်းမှဘာတမ်းမှမကြားရနှလုံးတွင်လေးလံလာပြီးမြင်ကွင်းရမဲမောင်သွားသည်